Hello, ladies and gentlemen, gangs and gang. My name is Wayne from Google again from Sandy Decoder. See, I think I'm a custom directly to me, background color, leap down me. Why?
parents element ပေါ့ဗျာနော် group element ကလာတုံးထားတွေးလိမ့်မယ်ဟုတ်ပြီနော်အဲ့တော့ဒီကောင်ဟိုမောက်ထောင်ဖြစ်သွားတာပေါ့အပြရအောင်ဟုတ်တယ်မလားအဲ့တော့အဲ့ host element မှာဘာ event ကိုနားထောင်ပါလဲတော့ပြောရတယ် host element မှာအဲ event ကိုနားထောင်မယ်ဘာ event လဲဆိုတော့ mouse end ကအန်တာ mouse ဝင်လာတဲ့ event ကိုနားထောင်မယ်အဲ့တကယ် mouse ဝင်လာပြီဆိုရင်ကျွန်တော်က mouse in ပေါ့ဗျာတိုက်တဲ့နာမည်ပေးလို့ရတယ်ဒီ method ကတော့အဲ့ဒီ method ကိုခေါ်မယ်ပေါ့ဟုတ်နော် host element မှာ mouse ဝင်လာတာလို့နားထောင်မယ် host element ဆိုကျွန်တော်တို့ရဲ့ bm round make ကိုတုံးထားတဲ့ဘာလို့မဆိုအဲ့ဒါကျွန်တော်တို့ရဲ့ host element ပဲအဲ့မှာ mouse ဝင်လာပြီဆိုတော့ကျွန်တော်တို့ဘာလို့ပေးရတော့မလဲဆိုတော့စပြီးတော့border radius ပြောင်းပေးမယ် border radius ပြောင်းလို့တော့မပြောင်းနေတန်ဖို့အရင်တက်မှတ်ရအောင်အဲ့တော့ border idian us radius ကိုမပြောင်းနေကျွန်တော်က 0% ပဲ0% လို့တက်မှတ်ထားမယ်အပြောင်းလဲလဲလှုပ်လဲလှုပ်တော့ဟာဒီ mouse enter လဲဝင်လဲဝင်လာတော့ dist.bord ရ border radius ကိုကျွန်တော်တို့ဘယ်လောက်ပြောင်းလဲမလဲ 50% လို့ပြောင်းလဲမယ်ဘယ်လောက်ကြီးကြီးဘယ်လောက်တိတိ50ရာခိုင်နှုန်းကိုဝေးပြမယ်ဟုတ်ပြီနော်အဲ့တော့ mouse မဝင်ခင်တော့ border radius က0 mouse လဲဝင်လာတော့ border radius က 50% ပြောင်းသွားတယ် host element မှာမောက်ဝင်လာရင်ဒီ variable လေးကိုပဲအပြောင်းလဲလုပ်တာနော်မိတ်ဆွေတို့မှလာနှိပ်ကြည့်ပါအောင်ပေါ်ရေးဦးတမလား mouse ဝင်လာတယ်ဘာဖြစ်လို့လဲကျွန်တော်တို့လုံးလုံးတဲ့ variable ကိုပဲအပြောင်းလဲလုပ်နေတာအဲ့ဒီအပြောင်းလဲလုပ်လိုက်တဲ့ border radius ဆိုရဲကျွန်တော်တို့ရဲ့ value လေးကိုဘာမှ assign လုပ်မအောင်အဲ့ဒီအပြောင်း area ရဲ့ border radius ဆိုရဲ property မှာ assign လုပ်မှာအဲ့တော့ကျွန်တော်တို့ကဒီမှာလာယူ post binding လာလုပ်ပေးရမယ်အပြောင်းရဲ့ border radius property နဲ့ကျွန်တော်တို့ရဲ့ value လေးကိုလာပြီးတော့ binding လာလုပ်ပေးရမှာဟုတ်တယ်မလားအဲ့တော့ host binding binding ဘာနဲ့လဲ style.border radius ဟောပြီးတော့ဘသူရဲ့ style.border radius လေးကျွန်တော်တို့ set idea us radius ရင်အလိုရောက် host ရဲ့ getter ကကျွန်တော်တို့လမ်းပေးလိမ့်မယ်ဘသူကိုလဲဟဲ့ဒီကျွန်တော် host element ကိုကျွန်တော်တို့တည်ဝိုင်းအဲ့ကနေပြီးတော့ကျွန်တော်တို့က idea return this.border radius this.border radius ကဘာမှမနှိပ်ခင်ဘာမှမထောက်ခင် mouse enter မလုပ်ခင် 0 ဖြစ်နေမယ်လုပ်ပြီးွားရင်50ရာခိုင်နှုန်းပြောင်းနေလိမ့်မယ်အဲ့ပြောင်းလို့ရတဲ့အပြောင်းလဲဆိုကျွန်တော်တို့က host ရဲ့ property ဖြစ်တဲ့ style.border radius နဲ့ border radius ကို value border radius ဖြစ် assign လုပ်လိုက်တယ်ဒီ border radius က change ဒီမှာ dynamically mouse ထောက်ရင်50မောက်မထောက်ရင် 0 အဲ့ဒါအောင်မှကျွန်တော်က host ရဲ့ border radius ဖြစ် assign လုပ်လိုက်တဲ့ပုံပဲအဲ့တော့ကျွန်တော် control s ဆိုပြီးစေလိုက်မယ်ပြမယ်ဆွေတို့ချက်လာပြမယ်နော်အမ် run နဲ့ run တာဟိုအလုပ်တော့မလုပ်တော့တော့ကျွန်တော်အကြီးတစ်ခုလွယ်နေပြီကြည့်လိုက်ပါဦး BORD ရပေါ်တာ RADIUS radius မှန်တယ်ဒီမှာ desktop border radius ကို 50% ပြီးရင်ကျွန်တော် host binding ကိုကျွန်တော် import မလုပ်သေးဘူး sorry နော်ဒီမှာ host binding ကိုကျွန်တော် import လုပ်ရမယ်လာပြီးတော့ comma can host binding binding ဆိုပြီးတော့ import လုပ်ပေးထားတယ်နော်အဲ့ဒါဆိုရင်ဒီမှာအကြောင်းပြောင်းသွားပြီပြီးတော့ကျွန်တော်တို့ဒီမှာလာပြီးတော့ပြန် run ကြည့်မယ်မောက်ထောက်လိုက်တာနဲ့ wire wire တော့မလားမောက်ထောက်လိုက်တာနဲ့ wire wire ပဲမောက်ပြန်ချွာလိုက်ရင်တော့ပြန်ပြီး4000ပြန်မဖြစ်သွားဘူးဟုတ်တယ်မလားဘာကြောင့်လဲကျွန်တော်တို့ကမောက် enter လောက်တာနဲ့စာပြီးတော့50ရာခိုင်နှုန်းကွေးမယ်လို့ပြောထားတယ်ဟုတ်တယ်မလားကျွန်တော်ကမောက်ပြန်ထွက်သွားရင် 0 ပြန်ဖြစ်သွားမယ်လို့မပြောခဲ့ဘူးအဲ့လိုပြောခြင်းလည်းမိတ်ဆွေတို့မှာလွယ်လွယ်လေးပဲတော့ကျွန်တော်တို့အဲ့ host leak sender နဲ့ပဲဘာဟုနားထောင်လိုက်မယ်ကျွန်တော်တို့က mouse mouth leave leave မောက်ထွက်သွားရင်လည်းနားထောင်မယ်ထွက်သွားရင် mouse out ဆိုရင်ကျွန်တော်တို့ရဲ့ method ကိုပေါ်မယ်ဒါကတော့ကြိုက်တဲ့နာမည်ပေးတော့ mouse ထွက်သွားရင်ဆိုတာ ਨੇ border radius ကိုဘယ်လောက်ပြန်ထားလိုက်မလဲကျွန်တော်က default border radius ဖြစ်တဲ့ 0% လို့ကျွန်တော်ပြန်ထားလိုက်ဟုတ်တယ်မလား control shift f total s save လိုက်မယ်အဲ့ဒါဆိုကျွန်တော်တို့မျှော်နေထားတဲ့ mouse in a one mouse out ရင်4000ကိုစာဖြစ်ဒီလိုလေးဖြစ်နေလိမ့်မယ်ဒါဆိုရင်မိတ်ဆွေတို့က custom directive တွေအသုံးပြုရအောင်တဘောပေါက်လောက်ပြီးခုကျွန်တော်ပြောပြတာမိတ်ဆွေတို့အဲ့နည်းနည်းတော့ခန့်နေမှာဒါပေမဲ့အချိန်ချင်းလေးတစ်ချာပြန်ကြည့်ပြီးတော့ပြန်ရေးကြည့်ပေါ့ကိုယ်ကမရေးဘဲနဲ့နားထောင်လို့လည်းသူလည်းခက်တတ်တယ်အမြန်စိတ်ကြီးထားပြီးတော့လေ့လာရင်လည်းခက်တတ်တယ်ဒါကိုဖြည်းဖြည်းလေးပဲကျွန်တော်တို့လုပ်လိုက်အများဆုံးအချိန်ကနိုင်ဖို့တော့မကြပါဘူးအဲ့ဒါပြီးသွားရင်ကျွန်တော်တို့ကဒါက basic ပဲရှိသေးတယ်ဘလို့သုံးရလဲဆိုတာလေးပဲကျွန်တော်ကဖန်တီးပြရရှိသေးတယ်ဒါပေမဲ့မိတ်ဆွေတို့ကိုကျွန်တော်ပေးလိုက်တဲ့ basic ကသူများဘယ်စာအုပ်ရေးထားနိုင်ငံခြားစာအုပ်တွေပြောပါမှာပြည့်စာအုပ်တွေပြောတော့မဟုတ်ဘယ်စာအုပ်ကိုဖတ်မိတ်ဆွေတို့အလွယ်တကူဖြစ်လာလိမ့်မယ်အခြားမီဒီတူတိုရီယယ်တွေကိုလေ့လာနိုင်ငံခြားတူတိုရီယယ်ကိုလေ့လာမိတ်ဆွေတို့က easy going ဖြစ်သွားလိမ့်မယ်ဟုတ်တယ်မလားအစကောင်းသွားတဲ့ဘောပေါ့နော်အဲ့တော့ဒီတင်ကတော့ဒီမှာရက်မယ်